ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ပကံအာနန္ဒဖခင်ကဘာလို့ဒီလောက်နာမည်ကြီးနေရလဲသို့မဟုတ်မြမပြည်ရဲ့အထင်ရှားဆုံးဖခင်များထဲမှာပကံအာနန္ဒဖခင်အကြောင်းပင်ဖြစ်ပါတယ်အာနန္ဒဖခင်ဆိုတာမြမနိုင်ငံမန္တလေးတိုင်းဒေသကြီးပကံပြည်မှာတည်ရှိတဲ့ဇေဒီတစုပဲဖြစ်ပါတယ်ပကံဇေဒီများစွာအနက်မှာမှဇေဒီပထူအမှတ်2190တစုမြောက်ဖြစ်ပါတယ်အာနန္ဒစီရီကိုပကံခင်ကျန်စင်သားမင်းလက်ထက်ဧဒီ1090မှာစတင်ဆောင်လုပ်ခဲ့တာဖြစ်ပြီးရောကျန်စင်သားမင်းလက်ထက်မှာဟိမဝင်တာနန္ဒမူလိုက်ကူမှာယဟန္တာများကြွရောက်လာကြတယ်လို့လည်းအဆိုရှိပါတယ်။ထိုယဟန္တာအရှင်သူမြတ်များရဲ့ပြောပြချက်ကြောင့်နန္ဒမူလိုက်ကူကိုသဘောကျကနန္ဒမူလိုက်ကူကဲ့သို့အာနန္ဒစီရီကိုတည်တော်မူခဲ့တာပဲဖြစ်ပါတယ်။ပကံပြည့်ရှင်ကျန်စင်သားမင်းရဲ့ကောင်းမှုတော်ဖြစ်တဲ့အာနန္ဒဖခင်ဟာပကံဖျားများစွာအနက်မှာအလုတ္တရာအချူစာဇာနာလှပတင်တယ်ပြီးရောချီကျူးဝယ်အကောင်ဆုံးသောဖျားတစုလည်းဖြစ်ပါတယ်။ရှင်မြတ်ဘီသူကပညာရဲ့အပြောင်မြောက်ဆုံးသောလက်ရာများစွာတို့ကိုဒီအာနန္ဒဖျားမှာတွေ့ရနိုင်ပါတယ်။အာနန္ဒဖျားဆိုတာအများကထင်သလိုဇေဒီဖျားမဟုတ်ပဲဂူဖျားတစုသားဖြစ်ပါတယ်။ပကံမျိုးတရပါတကားရဲ့အရှိတ်အနီးမှာတည်ရှိပြီးရောနေအနုမှာအာနန္ဒဒုမှာဓမယံလို့ပညာရှင်တွေကမှတ်တမ်းတင်ထားကြတာပဲဖြစ်ပါတယ်။ဒီတော့အာနန္ဒဖခင်သမိုင်းကိုဆက်ပြီးလေ့လာကြည့်ရအောင်။ကျန်စေသားမင်းတရားကအနောယထာမင်းရဲ့ကုသိုလ်တော်ဖြစ်တဲ့ရွှေစည်းကုံစည်းရီတော်ကိုထပ်မံမူးမံ၍အပိသက်တိဆောင်ပြီးလေသောအခါမှာအကြံတစ်ခုဖြစ်ပေါ်လာပါတယ်။ထို့အကြံကဗဒ္ဒကဘာမှာပွင့်တော်မူပြီးသောကာကုတန္တာ၊ကောနာကမနာ၊ကတ္တပ၊ဂရမဖခင်ရှင်တို့ကိုရည်စူးပြီးဂရမဖခင်ရှင်ရဲ့အရတော်ဆက်ရှိတောင်ပမာဏဖြင့်ရတော်မူဟံလေးစုသောရုပ်ပွားတော်များကိုထုလုပ်ပူဇော်လိုသောအကြံဖြစ်ပေတယ်။ထိုလေးစုသောရုပ်ပွားတော်များကိုကိုးကွယ်ပူဇော်ထားရန်အဘယ်သို့သောပုဒ်တန်ရှိရဲ့အစအုံနှင့်ကြီးညိုဝယ်ဖြစ်အောင်တည်ဆောင်ကိုးကွယ်ရန်အံ့နေဟုကြံစီတွေးတောနေတော်မူခဲ့ပါတယ်။ထိုအတွင်းမှာပဲယဟန္တာရှိပါတို့ကမင်းကြီးနန်းတော်မှဆွံ့ရက်လာကြပါတယ်။မင်းကြီးလည်းကြီးညိုစွာနဲ့ဆုံးလုံကျွေးပြီးမည်သည့်အရက်ကကြွလာကြောင်းမေးမြန်းရှောင်ထားသောဟိမဝင်တာအရက်ဂန္ဓာမာဒနာတောင်မှကြွလာကြောင်းမိန့်ကြားကြပါသည်။ထိုအခါမင်းတရားကြီးရအရှင်မြတ်တို့အားအလုံးတရာကြီးညိုလာလို့ဝါစုကြောင်းဆောက်၍လှူပြီးလျင်ဝါရင်းသုံးလားပတ်လုံးနန်းတော်သို့ပင်၍ဆုံးလုံကြည်တော်မူပါသည်။တရံခါသောကျန်စီသားမင်းတရားကအရှင်မြတ်တို့အားအရှင်မြတ်တို့တရင်သုံးခဲ့ရာဂန္ဓာမာဒနာတောင်ရှိနန္ဒမူလလှိုင်ကူကိုတကိုးတော်ဖြင့်အသွင်တံတန်တူစွာပြု၍ပြတော်မူရန်တောင်းပန်လျှောက်ထားပါတယ်။အရှင်မြတ်တို့ကလည်းတကိုးဖြစ်ပြတော်မူသောနန္ဒမူလလှိုင်ကူရဲ့တင့်တယ်တဲ့အသက်ရည်ကိုမင်းတရားကြီးအလွန်တရာနှစ်သက်ကြည်နူးခြင်းဖြစ်ပါတယ်။အဲဒါကြောင့်မူလရှိရွယ်ရင်ရှိခဲ့တဲ့ဖယားရှင်လေးစုတို့ဆံပေရန်နန္ဒမူလလှိုင်ကူတံတန်ကောင်းမှုတော်တစုကိုတည်ဆောင်၍ပူဇော်ကိုးကွယ်ရန်အကြံတော်ဖြစ်ပါတယ်။ယဟန္တာအရှင်မြတ်တို့ကိုလည်းကုညီဆောင်မရန်လျှောက်ထားတောင်းပန်ပါတယ်။မထေရမြတ်တို့ကလည်းသဘောတူညီကြလို့တက္ကရေ452ခုနဲ့ခရေ1090ခုနဲ့အတွဲမှာပဲအာနန္ဒဖခင်ကိုစတင်တည်ဆောက်ရန်စီမံခဲ့ကြပါတယ်။ကျန်စစ်မီကမိမိရဲ့ကောင်းမှုတော်ကိုသာသနာအနှစ်9000တည်စေရန်ရည်ရွယ်သဖြင့်မြည်သည့်အရ၌တည်ဆောက်ရအပ်နေဟုဆင်ခြင်ပါတယ်။ထို့အခါတကြမေးကြွလာလက်၍ဖခင်တည်ဆောက်ရမယ့်အရက်ကိုညှို့ပြတယ်လို့ဆိုပါတယ်။မင်းတရားကြီးကထို့အရက်မှာအေယဝတီမြည်ရည်တိုးစေကမူမိမိရဲ့ကောင်းမှုတော်မပါနိုင်မပြိုနိုင်စေရန်မြေကိုအဆောက်တန်တောင်60ရေတွက်အောင်တူးစေပြီးတော့ရေမှတန်တောင်30ငကရေကြောက်တို့ကိုတည်ခင်းစေပါရယ်ထိုကြောက်တို့ရဲ့အထက်မှာတော့ဌာပနာအံ့သောကတန်တောင်30ရှိဥမင်တိုက်ကိုစောက်စေပါရယ်မင်းတရားကြီးရဲ့ကောင်းမှုတော်အတွက်ဆောင်ရွက်ရတဲ့ပယံတို့ကဘီတုကာ400ကံကြွေး4000ဖြစ်၍လက်ခကရွှေစင်4သိန်းပေးရပါရယ်ယဟန္တာအရှင်မြတ်တို့လည်းထာဗနာတိုက်ဆောက်လို့ရမှာကုညီကြပါတယ်။ထို့အရှင်မြတ်တို့အပြင်တရေသုံးပေါ်တခြားသောယဟန္တာအရှင်မြတ်တို့ကလည်းဝိုင်းဝန်းကုညီကြလို့ထိုကောင်းမှုတော်တည်ဆောက်ရမှာဝိုင်းဝန်းကုညီကြတဲ့ယဟန္တာ၄ကျိတ်၄ပါးရှိပါတယ်။ကောင်းမှုတော်ရဲ့တက်မြင့်နာမှာယဟန္တာတစ်ကျိတ်စီဆောက်ရှောက်ကြပါတယ်။တခြားယဟန္တာ၄ပါးတို့ကတော့နန္ဒမူလနိုင်ကူကိုကြွားရောက်ပြီးလှိုင်ကူရဲ့ပုံမှန်အနေထားအသေးစိတ်တို့ကိုမျက်နှာတစ်ခုစီမှာကြည်ကျက်နေတော်မူတဲ့ယဟန္တာတို့ကို၎င်းဘိသူကလေးရောင်မှာအကြီးဖြစ်တဲ့ဘိသူကလေးရောင်တို့ကို၎င်းညှို့ကြားပြသပေးကြပါတယ်။ဝိသကြုံနဲ့သားကတော့လေးမျက်နှာလုံးကိုလှဲ့လေကြည့်ရှုစီရင်တယ်လို့ဆိုပါတယ်။ဒ
Dabie, Biduga aji li how do ye, Naloma. The rather dinner than me, we young near Lule, Sujavare. Out Tabana die. Tabana doda a dreamer, twin tabuzo a de dado naga, Gorema piashin ye, let them dead or the zoo, Dwaro dead or the zoo, Pasiko ye dead or the zoo, Leuro de zoo, Ugang dead or the zoo, Pazau dead or the zoo, Sano dead or the zoo of ye. The Ria dead or a city, though ya dorune, they mind or rule, Bawi mare. She entered on with all go, Ben out a sin she yet Zalquane a beauty do, she's in the lay pit don't a day. Dead or zoma, the pante ye, Jelena Badautama, Tamare. Tabana die a dreamer, Jibia sinu do she ya. To your water ye at the ama, she's in pit don't a day, a young ya she ware. To she's in young yaga, Ninya magango, Mosso lean a be her. Ninya magan thing her. Jazzy mazy, pia de me a ya ye her. The dami ga, new ya her. To now, Gorema pia alano, daughter do moody ma, pray neighbor, bureau moody a tea. Botanwe came yale, bawi mare. To young long ya don't know ya, Ludo go. Nara dama nadua, guni ye lusu ware. Gorema ya sopia, pray neighbor, you have you low tane yo to doa. And now pegum ya na moody ya, debia ama di shi ware. Nira ban pia ye, kao ye way, she's in hada a go can we, you low tane, sinu doga. Mala you duma. Tara said the rat, the recanta, nene, to low tabare. Tabana died a dream, and now yena maro. Nira bampe ya, a she, down, mia, dom yena rumaro. Traway, quepe, senudo, de su jasi, shibare. She's in it, don't a day, shahanda, yoga. Jansi da minti ye yo to nyale, lawe le ya, limina loma, tabi ye. Dabi, pay out the king, sinja and jaro mugan. Tadana di dem ya, a ria yehano, siwe han. She and a hane. Anana pia di sangama, jamma bejane, Shahana ruye, siwe hanugule, she's in it, don't tabare. Shana the miado, be the gan, jamata, mandan, sadi rugule, tabana di a drink, te tabare. Pia shingo, she mammy, lunan tare, she don't we don't nuga. She says she don't she ya, the don't go, at say don't down don't ya, don't set don't jet, don't met da si shibare. Me don't yo go, the patrin really, she don't go, we do. We don't go, she do pit, the tare, lusuare. Tabana die yet, molim yanama, see me lay die, but am yan lilo no dishia. Every bit am yaru ye, a yanga, ni yang la yang, see me yang gedo, tabana die a drink, tuli lay yet, she ware. Yes, hobby ya ye, the man said that dia ho dango, yania sing ye, panti sing ye taya. Got a wing ya ye, jito than gedo, a lunda ya taya lavare. To a dango, nebby maruga, gongji baby, can you dim mota? See? Sound ye demo hanugule, see ye tire. Tabana die a drink, a tan de de mini mare. Nadu, let ban bow can her. Ban bow bow de hanugula gow. Ganda madana down. Nadamula la guama. Nizu da ga de be aushi. Ganda guri daima. Payabi si gabo da, tawa karu a. Nadu ga. Dambu gan her. Sidoe down oma, a shin ananaga. Payashi brain neighbor, pura muria kama. Taru gilena da daha. Say da ga da daha. Daru buza, da da harune, da da we gandu gulagao, she's in young ya, don't know tabare. Thing I yana don't dandy, eh? You saw timinga, where zisa do yanum yago, on I had a young yagule, she's in it, don't know tabare. Dabye, she's in duji de ter, we send duji de ter, lawella yanune de qua, don't know tabadi, eh? Tabana die a dreamer, she de, gamuro, suzugo, she gun ye, we gun ye, bele gun ye, jay gun ye. Sana good the reckon, gunyane, shantaware. Tabana daima, dunya day, yo lo yo bamago. She's in donkery, tell them a go camio, don't lo taware. Yes, she means ya. Me ye madrana ne, shing we yanaru go a go can ye. Good old beauty go, me duyare, be do lu duale. Dino the tata ya, psila zabio. Yaswa do, you see osaru go, tewin luden zaware. Means ya, tabana die a dream, luden puzo tare, gamu a sonzo go, shum yano muyale. Dadase lungega, bidi domina dase, a lumpy babio, tabana daigo, my baby shinilo, Jana ashim yabyaga, de ya hoga, tabana daigo, basi yabare. Jania semya, a poor diamantido, tabana yadanam yago, gawedo apje, tin de se, zaye se, nagase, galose, qui yese, se yese, noa yese, jue yese, sa yese do gule, tabana daye de ga atama, dan out tabare. The Gayaga, a poor diamond type au. The Gama, she be young with Pia, Pinsa loha Piamia Tavare. Tom Yaswa do Piarugo, Chinai Madali,
တကားကိုပွင့်နိုင်ပါမယ်တကားတစ်ခုပွင့်နေတကားအကုန်ပွင့်အောင်စီရင်ထားပါတယ်အထက်ဌာပနာတိုင်းပေါ်ပြခဲ့တဲ့မြေအောက်ဌာပနာအပြင်အထက်ဌာပနာတိုင်းမှာလည်းမြတ်စွာဘုရားရဲ့ရုပ်ဘွားတော်များကိုရွှေစည်သုံးကလေး6တန်းအကုန်ခံပြီးတော့သွန်းလှုပ်လှူဒါန်းပါတယ်ရွှေလီနဲ့မင်းများအယုတ်ကိုလည်းရွှေစည်နဲ့သွန်းလှုပ်ပြီးဌာပနာတယ်မင်းများအတုံးဆောင်ဖြစ်တဲ့စောင်းချင်းဒူရီယာတို့ကိုလည်းတီးသူလူယုံနဲ့တကွာ၎င်းနတ်သားယုတ်တို့ကို၎င်းဌာပနာလေးရဲ့ကျန်စစ်မင်းကြီးကပြူစောတိစားတဲ့ရှေးဘေးလောင်းတော်ဘူးလောင်းတော်မင်းအဆက်ဆက်တို့ထံမှရရှိခဲ့တဲ့ဓာတ်တော်မွေတော်ကြောက်တံပဒံများရွှေငွေဥစ္စာမှန်သမျှနဲ့မိမိရဲ့ဖုန်ကံကြောင့်နိုင်ငံရဲ့ချာတိုက်တပါမှလက်ဆောင်ပနာဆက်လာသမျှတို့ကိုစွန့်တော်မူမယ်လို့မိကြပြီးလေအတူမရှိသောကောင်းမှုတော်ကိုစီရင်စီလေးရဲ့ဘွဲအမီတော်မင်းတရားကြီးရဲ့ကောင်းမှုတော်ကဖျားရှင်ရဲ့အနန္တပညာကိုရည်မှန်းပူဇော်ခြင်းဖြစ်လို့အနန္တဖျားလို့ဘွဲမြည်တက်ခဲ့ပြီးမယ်ကာလကြာမြင့်သောအာနန္ဒဖျားလို့ခေါ်တင်ခဲ့ပါဗျ။နန္ဒမူလာပုံမှာအာနန္ဒတို့စကား၍ရလာတဲ့ဆိုတဲ့အယူအဆလည်းရှိပါဗျ။ဘိသူကလက်ရများအာနန္ဒစီရီကဂူပတိုးပုံစံတိဆောက်ထားတဲ့စီရီဖြစ်ပါဗျ။ပကံခေဖျားများအနက်ညံတော်မမြင်မလာပြီမယ်လေဒုတယ်မသေးပဲအချိုးအစားပြေပြေလှပါတဲ့ဖျားတစုဖြစ်ပါတယ်။အောက်ခြေဖနက်တော်မှာထီးတော်အထိညံတော်168ပေမြင်ပြီးရောအနန္တဖက်လျင်289ပေရှိပါတယ်။အောက်ခြေမှာ၄ထောင်ကလတ်ကျောင်းခံထားပါတယ်။ကလတ်ကျောင်းရဲ့အလယ်မှာအုပ်ဖြစ်ပြီးတော့ကန့်ကူစတုံးခေါ်မန္တကြီးရှိရာဘဟု၌ဒူကြီးထဲကြီးနဲ့တိဆောက်တဲ့အိန္ဒိယကူဖျားများနဲ့ရှေ့အီဂျစ်တို့ရဲ့ပိရမစ်ကြီးများတိဆောက်ပုံသဘောမျိုးဖြစ်ပါတယ်။ကလတ်ကျောင်းမှာလေးဘက်မျက်နှာတို့အာယုံခံမုတ်တစ်ခုအသီးသီးထုတ်ထားပြီးအလဲမန်တိုင်ကြီးရဲ့ပက်လယ်မှာအတွင်းထက်အပြင်ထက်ဇင်းကြံနှစ်ထပ်ရှိပါတယ်။အောက်ခြေပနက်ကရှေခေဂရိလူမျိုးတို့ရဲ့တော်တိကသူမဟုတ်တောင်းရှိတောက်ပါတဲ့တက်ချေပုံစံဖြစ်ပါတယ်။အောက်ခြေအတောင်60အနက်ထီအောင်တူးထားပြီးရောအနက်အတောင်30ကိုငကယ်ရေးကြောင့်အမျိုးအစားနဲ့အုံမြချထားပါတယ်။ကြံအတောင်30ကိုကြောက်တက်တာပုံစံပြုလုပ်ကဖျားစင်းနုတော်ဓာတ်တော်ရွှေကျောက်တံပဒံများများကိုထည့်သွင်းကထပ်ပနာထားပါတယ်။ဒါအပြင်ခရစ်900ရာစုနှင့်သူမဟုတ်800ရာစုနှင့်ကယခုဘင်္ဂလားပြည်နယ်ပဟာပူရမှာရှိခဲ့တဲ့ဖျားတစောင်းတစ်ခုရဲ့ပနတ်ပုံနဲ့အာနန္ဒရဲ့ပနတ်ပုံကဆင်ဆင်တူကြောင်းတွေ့ရပါတယ်။ကလတ်ကျောင်းရဲ့အလဲကိုဖျက်သွားတဲ့ကြက်ချီကဲမြင်းတန်းတစ်ခုကပေးနေရစီရှိလျပါတယ်။အဲ့ဒီမြင်းတန်းတစ်ခုနဲ့ပြိုင်လျက်အတွင်းထက်အပြင်ထက်ဇင်းကြံတစ်ခုမှတိုင်းကြီးနိုင်ငံတို့တန်းလျက်ရှိပါတယ်။ကလတ်ကျောင်းမှာ၎င်းအာယုံခံမုတ်များမှာ၎င်းရိုးရိုးလေသာပရင်းတွေကိုမသုံးဘဲပယ်ပေါင်းချွန်တန်းမဝနဲ့မုတ်ပရင်းများကိုအသုံးထားပါတယ်။ကလားကျောင်းရဲ့နေရန်က35ပေအမြင့်ရှိပြီးရောမုတ်ပရင်း20စင်းနဲ့စင်ရင်ထားပါတယ်။ထိုပရင်းများအတွင်းမှာအပြင်စင်းကြံများရဲ့လှိုင်ကြီးနိုင်ငံများမှာ၎င်းအလေးဝင်ရောက်နိုင်လို့လှိုင်ကူကဲ့သို့သောကလတ်ကျောင်းစီရီရဲ့အတွင်းမှာတော့မှောင်ခြင်းမရှိပါဘူး။ပဒင်းနဲ့လှိုင်ကြီးလှိုင်ငယ်140ကျော်လို့မှညင်ညေတာတာတိုက်ခတ်တဲ့လေတန်းလေအီတို့အဝင်ထွက်ရှိနိုင်လို့ကုဘရအတွင်ကောင်းမြတ်မြတ်တဲ့ဥရုတ္တပါယကိုဖြစ်စေပါတယ်။အတွင်းတိဆောက်ထားဖို့အရှိအနောက်တောင်ထဲမြောက်အရက်လေးမျက်နှာမှာမော်ဦးတစ်ခုစီနဲ့မော်ဦးလေးခုရှိပါတယ်။အလေမန်တိုင်းအရက်လေးမျက်နှာမှာပွင့်တော်မူပြီးတော့ဖျားလေးစုကိုရှိမှန်းကဖျားလေးစုထားရှိပါတယ်။တဆုလျင်18တောင်မြင်ပါတယ်။ဖျားရဲ့အဝိနိကဂုံတော်ကိုဖော်ညွှန်းလို၍ဖြစ်မည်တင်ပါတယ်။အထက်ဘက်နာမှာပြည့်စည်ရာရှောင်းလန်းဇင်းကြံစသဖြင့်အစဉ်စဉ်တည်ဆောင်ထားပါတယ်။အဲဒီလိုဇင်းကြံနေထည့်သွင်းထားလို့အတွင်းပိုင်းမှောင်မဲကိုအလေးဝင်ပေါင်းများဖြင့်သဘာဝအလင်းပေးထားပါတယ်။မောဦးမတကားများပိတ်ထားပါကဖျားအတွင်းပိုင်းလေးနေအောင်ဆောင်ရွက်ထားတဲ့အမှုပညာကလက်ရမြောက်လာပါတယ်။အတွင်းဖက်လက်တရှောင်းတနီယာမတနီယာကိုကူးတဲ့နေရာတွေမှာတံတားခုံတွေနဲ့ဆက်သွဲထားပါတယ်။ထိုတံတားခုံတွေကိုတစ်တခုမှမပါတန်တချောင်းမှမပါပဲအုံများဖြစ်တာဆက်၍ခုံထားတာကလက်ရမြောင်လွန်လာတဲ့မြမဘီသူကလက်ရဖြစ်ပါတယ်။ကြောက်တဲ့စပယ်ခုံပါတဲ့အုတ်တို့ကိုတက်လဲစီမြေပြင်မှထောင်ကတိုးစီသွားပြီးတော့အပေါ်မှာကီးစတုန်းကတက်အုတ်တစ်ခုကိုရိုက်သွင်းခြင်းဖြင့်ပုံမိုခိုင်ကန်းစေတဲ့ဘီသူကပညာကိုထည့်သွင်းထားပါတယ်။မတက်စင်တူတော်လေးစုကန့်ကူစတုန်းသူမဟုတ်အလဲမန်တိုင်းကြီးရဲ့ပလဲလေးဘက်လေးမျက်နှာမှာမတ်တဆင်းတူတော်ကြီးတစုစီအသီးသီးကိဝွင့်ရာဂန္ဓာကုရီတိုင်များရှိပါတယ်။ထိုမရက်တော်တို့အားဤကဘာ၌ပွင့်တော်မူပြီးသောဖျားရှင်လေးစုတို့ကိုရှိမှန်းပြီးပူဇော်ထားတဲ့၁၈တောင်အရက်တော်ရှိရဲ့ရုပ်ထုတော်များဖြစ်ကြပါတယ်။အ
အရှင်မြတ်နာမှာဆံပေတဲ့စင်းနုတော်ကမလာရွတ်ကျုံမှာရအပ်တဲ့တရခန့်နန်းတာနေနဲ့ထုလုပ်အပ်တဲ့ကောနာကမနာမြတ်စွာဖရာတီအနောင်မြတ်နာမှာရှင်တော်ဖရာကပြင်စလောဟာဖြင့်ပြီးတော့ကောရမမြတ်စွာဖရာတောင်မြတ်နာမှာဖရာရှင်ကဟိမွေနာအယမရအပ်တော့တေရှုသားဖြင့်ထုလုပ်ထားသည့်ကတ္တပမြတ်စွာဖရာမြောင်မြတ်နာမှာရုတ်ထုတော်ကဩတာပကုပြီမှစတ္တာအပ်တော့စံကာသားဖြင့်ထုလုပ်ထားတဲ့ ကာကုတန်တာမြတ်စွာဘုရားတည်ထိုစင်းတို့တော်အတီးတည်ရဲ့မျက်နာတော်တူတူအမူမှာမုံပရင်းငယ်များရှိသည့်ဖြစ်ရာဖျားရှင်အတီးတည်တို့ရဲ့ကိုရောအထက်ပိုင်းပေါ်ကိုအလင်းရောက်ကြရောက်၍လေးလေးချင်းချင်းရှိအောင်ဖန်တီးစီရင်ထားပါတယ်ထိုရုပ်ဘွားတော်များအနက်မြောင်မျက်နာနဲ့တောင်မျက်နာမှာရုပ်ဘွားတော်များသာလျှင်မူလများဖြစ်ကြပါတယ်ညဖက်နဲ့တောင်ဘက်မှာရှိရဲ့မတက်ရုပ်ဘွားတော်ကြီးနှစ်စုဟာလက်နှစ်ဖက်ကိ
มูลายอบวารอมยาชูยิบเจสีเกลูอัตเตจับันยังเล่มูมันทาจิมยาปีบาร์เลยแต่กระเรื่องทางนี้เสียชีคุณิกาเสียมีนามาแต่ละคันยอบวารอจิโกเจ้าจัดเต็มเต็มยี่มีดงมีดียาจิยาสังกาตาพีอัตเตจียนสเนอจ้าทุลบุโซเกมาร์เลยแต่กระเรื่องทางนี้ลิซาคุณิคุณิมาเดจีแต่กระเรื่องทางนี้ลิซาคุณิคุณิมาเดจีน้ำยานามา เปียสีชงยี่เก็บยามาเร่ทบเปียสีมุริโกปีบ้าสุยากะกามากระทาบิวบิโอปีดูลูดูเย่ซีเดนาตาทาติยาอากูนี่เน่มูลาเกตุเปียซาโลฮามะฮอบิเมเล่จงเตเน่เชมูลาติโลเคเร่สเนอจ้าบิวบิมูมันปูโซเกจาวาเร่อจุนนัยยะลาเซนทาโบเซนจามยาชีลายจีลายเงียมยามาเซนูโรอเมียวมียาโกเล่ปูโซทายาทงเซนูโรมียาโกลายนัยยาชี มอดูยังกว่ามีอาจเป็นเทตาบาร์เร่แต่มาสิ่งที่ยังไล่เนี่ยมาบุตรวิ่งเข้ามาชี้เสกุแต่จะมอบยังไงเนี่ยนักเรียนเจ้าอยู่ทุกคนสันนิษฐานสิ่งที่ทำมาเร่มอว่าจะลีบลีมีนารุมาพยายามล่ะบริษัทนี้รอมูฮันพร้อมยังรอมูฮันบริษัทนี้แบบจูรอมูฮันสาเร่บุตรวิ่งล่ะแค่โนกุเจ้าอยู่ทุกเช้าสั่งลิสุเน่ตีโยพอทาบาร์เร่เนี่ยมอว่าจะอาจจะต่อไล่มอดูมา ต้องอาจารย์ยูทูโรมีก้าก่อนหน้ามีสอบพิจารณาเสียลิซังอาวาเปิลลูลุงเนบยามาอับังกูแต่ยังยังได้จุ่ยหางกูยูโรพอทายาจูทูบ่าวแต่ท่าตรงยาลิซูชิบาร์เอ็นน้ำยันนะแกน่ากูรีได้จุ่ยเจ้าทอมูยูบาร์โรย์เวียยูทูโรมาเมียวเพย์ยูทูก้าชินเอร์เฮนจังเมียวทูก้าเจ้าเซมิจิเยยูทูลุสูจาวาร์เอ็นน้ำเพย์เลม่าแต่ยังชิกว่าสเลคนารุเนบีโซเน สัตว์ยานั่นสูชิบาร์เอ็ทูสัตว์ยารูโกตัวว่าเจ้าเสี่ยมีจีเอกาวมูตัวว่าน้องกูตัวเชนูเอกาวมูลูสูจาวาร์เอ็อันนั้นพี่ยาเอ็ดจุนเอเย่เปลี่ยมาบุตรวิสัยยาเจ้าเสี่ยนูโดเร่เนี่ยเสี่ยเป็จีเว่มินซารีเน่ลาเซนทาวาร์เอ็อะคุวะก้าเคกาลาจามีนาราเนมยาตบ่าวว่าเป็นอันนี้เจ้าเล่าดูรู้เย่จามูบะจ้าเจ้าเสี่ยมูเจ้าเล่าจะชูนี่ยามยามาตาเนี่ยเสี่ยเป็จีเน่มินซารีโกมีจุนไนมาโรเร่ เจ้าเนี่ยจู่เล่าท่าเนี่ยเจ้าสิตามีจีเอยู่ทุกคนยันนี่ได้จุ่มในมารอเลยอันนี้แม่ลาสินทาวบุกเลยเจ้ามาอัตมาชี้เส้นตัวมโหมูโชทวดจ้าปัตมาพิเศษยาทูน่าดูดียาเยี่ยเส้นเนี่ยดูดียาพิเศษยารู้กูเส้นเสียบิลูท่าบาร์เลยพิเศษยาเสียมยามาเจ้าสิริมยาใส่ท่าบาร์เลยดูดียาพิเศษยาอัตมาพิเศษยาตัวเสียมากูน่าจะไปเลยเสียริเงี้ยเนี่ยที่กูใส่ทูท่าบาร์เลย อันนั้นสิ่งที่พี่แม่เอาใจไปเลยมาเลยก็อาจจะพี่เสียมยามาเลยก็เสียงกุยมยานี่พี่เล่าท่าเร่เนี่ยพี่มามยาก็ยศว่าพี่อากูลายาผู้มีบ่มันนั่นสิ่งที่มยาก็ยศว่าพี่อาสิตาเย็นลาจาบ่งายางาเซซันนี่แบบปงนอมยาพี่ลาสินทาวาเร่ปงนอสุสุบ่ทาวลียาคนนั้นสันนักคุชิวาเร่มองลีมองลูมาในยศสิทาเร่มีสิมาปุริดาในยศสิชิยศดูเล่ชิเบติเร่ อันนั้นพี่ยาเย่เอาใจพี่เป็นมาพนักเขาพี่เสียงกันแบบตัวมโหกับแบบเดียวมาเสียงกุยมีชีวาเร่ทุกเสียงกุยนี่ก็ต่างแม่โมพนักเขามาเลยอยากเห็นเลยบีอันนั้นพี่โมวดีจดถึงแต่เรื่องมิวมิวและเนี่ยมิวมิวรู้เนี่ยแม่นั้นเสียดีรู้ก็กระเรื่องมาพี่ยาเสียงอ่ะเสียทุลันฮะเสียงกุยเย่เนี่ยคนนั้นสักคนนั้นคู่ต่างแม่โมมาเลวเวลเลยเสียงมูทีเยสว่าพี่ยาอ่ะแต่จ้าพี่มาเนี่ยเป็นรู้นะก็กระโหลกซาดีรู้ก็ต่างน้องพี่ยาปูจอหังกุพี่ย
Sing gwe niya kuna se cha kuro shi baare. Ao te mo to, a ta mo ke. Ma ka pi si ya ru ka, kong mao me la, le zan pa pa pi, ji maare mano di ha a yok di ya li se she, na yok na se she, siri na se li, a ta gu ta ngu ma, yo tu ro na se shi baare. Da pi, siri ro ji ye anau ta ba ma sa yue, e ka ni ba, a ba na ka sa ne a sa piu bi yo, du di ya pi si ya miya mo a ti, a ti di ni ba, มหาตุฎะต้อมาสัตไตอ๋อสิงกุ้ยง้าหยาตุ๊กเซ็ดคุณะคูละกาวโทมาอาชีตุบะยุยมหานิบันมูกาปะคะสัตต้อมาสาบีลิยสัตต้อจีเสวยมาอคันคันโนโกอสินเสตต้อปิสิยารุมาสิงกุ้ยยีตองยาคุณะเซ็ดเพลละกาวชุมณีเวยาตะซาสินยีพันติสิยินทาวาเรอโซบาสิงกุ้ยมะยะออกจีรุมามูมาตาเพลละกาวปาลีบาตาเพลละกาวกะบีทูทาวาเรโทกะบีสาริกา ยานาอาชีพยาตุเยมิ่งมองมาเยตุอัตติภิเยโทกะบีสามยาติมีติมาอาสาปิวิลิเยบุรุษมีเดียและแท้ใจอ๋อปุตตะปะอัคคยาตันยาชีโตปุกุโรติโทสิงกุยกะบีอัคคยามะเนใต้สายจีชูอัตติปิจาตะโชสุจาบาเรปะแกมาชีเยสิริปะทูมะเรมาอานันนาสิริกะเลยะอะเหมี่ยวซออนุอะเสยซอพะยาภิจ่อจาบาเรอานันนาสิริเยอนุละยาริโกลีลาจินภิ ရှင်မြမာတို့ရဲ့ဘိတုကပညာကိုသိရှိနိုင်ပါတယ်။ညာတော်နေ့အကျေအဝန်အာနန္ဒဖရာရဲ့မုံနုရေမြမှာအစောများသည့်ကျင့်သေးယုံများဖြစ်ပါတယ်။သူရဲ့အထွတ်ရှိအစဉ်တစားတို့ကရွယ်ပလဲနဲ့ကြာဖတ်တို့ဖြစ်စင်ရထားပါတယ်။အခြားမုံအငယ်စားများနဲ့ပရင်းများမှာလည်းအထွတ်များမှာထိုနည်းအတိုင်းပဲဖြစ်ပါတယ်။ရှေးသမိုင်းဟောင်းများရဲ့အဆိုအရအာနန္ဒဖရာရဲ့အတိုင်းတာတို့ကဇေဒီကလကြောင့်အရှိမြန်နာတောင်မြအဝန်အ
เลี้ยงเด็กสิสิบยาเลี้ยงเนี่ยนะไปเลยเอาวัวเอาไว้เชียงอ่ะคนเดียวน่าสั่งงานเราจะมาสิบาร์เลยเอเยอร์จอบประมาณนั้นก็เอาที่พนันจอมาดีที่รอบยาดีที่ยานั่งสั่งงานเราหน้าไม่เลี้ยงเด็กสิเยลุสวาเลยเจ้าสาวยกกระเท้าเปียเนี่ยได้ด่ากันเราเอาไว้ได้สิบาร์เลยเอเชียนเอาเลี้ยงแม่ได้จีสิสิบสี่ตามยาปัจจามาอัดวินแล้วอันนั้นชอบไปชอบเล่ามาสิเอเชียนเอาปัจจามาอัดวินแล้วอันนี้ยาไปดีอาสิ ตามยาดูดีอัดวินแล้วอันนั้นสิบสี่เอเชียนเอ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 าดูดีอ
ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ပကန်းအာနန္ဒဖျားတိဆောင်ရမှာမြမပိတုကလည်းရအထူးထိရောက်တယ်လို့ဆိုကြပါတယ်။သူပြားကြီးကနိုင်ငံသားသူတွေတင်များကိုကိုယူဝင်ကြွားစွာညှို့ပြနိုင်တဲ့မြမပိတုကလည်းရမှုတရားလည်းဖြစ်ပါတယ်။သူအာနန္ဒဖျားကြီးရဲ့ပွဲတော်ကိုနေ့စဉ်ပြသူလာမှာတိုင်မြိုက်ခန္ဓာစွာကျင်းမာကြပါတယ်။ဒါကြောင့်ဖျားကိုတွားရဖူးမြော်လူသူတို့အတွက် ဖျားရဲ့တမိုင်းကြောင့်ကိုတည်ထားရင်တော့ပို့ပြီးတရားတရားပွားများနိုင်မှုရဲ့အတွက်မြမပြည့်ရဲ့အထင်ရှားဆုံးဖျားများထဲမှာပကံအာနန္ဒဖျားအကြောင်းကိုဒီနေ့ရဲ့ဗီဒီယိုလေးကနေတင်ဆက်ပေးလိုက်ရတာပဲဖြစ်ပါရဲ့ရှင်။နားဆင်ပေးကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းမာခြင်းများဖြင့်တရားဘာဝနာများကိုကျင့်ကြံအားထုတ်နိုင်ကြပါစေရှင်။